မင်္ဂလာရှိသောနေ့တည်နေ့ဖြစ်ပါစေလို့ခရိယာညီကိုမောင်တော့အပေါင်းတို့ကိုပြန်လဲပြီးတော့နှုတ်ခွန်းဆက်တာပါတယ်ဒီနေ့အတွက်ကျွန်တော်တို့ဆက်လက်ပြီးတော့အေးဖက်ဩဝါဒစာဆောင်ထဲမှာဆိုရင်ရှင်ပေါ်လူနေနဲ့ဒီစာလေးရေးတဲ့เนาะပထမပိုင်းလေးမှာဆိုရင်နဲ့အေးဖက်အသင်းသူတင်သားများကိုဆိုရင်နှုတ်ခွန်းဆက်တဲ့เนาะစကားအကြောင်းကိုဆိုရင်ကျွန်တော်တို့လေ့လာကြပါစို့ ဒီလာချင်းမစားခင်မှာကျွန်တော်တို့ခနာတာဖျားရှင်အားအယုံပြုကြပါစို့ယေရှုရှင်ဖာမြတ်စွာဘုရားသခင်ကိုရောရှင်အားသူငယ်ယေရှုတမန်ကြီးဤတရက်တာနှုတ်ကပတ်တော်လေ့လာခြင်းအစီအစဉ်ကိုလည်းကိုရောရှင်အတူပါရှိတော်မူပါတန့်ရှင်သောဝိညာဉ်တော်အားဖြင့်လည်းသာသမီတို့အယောက်စီအယောက်စီတို့ကိုတိုက်တွန်းနိုးစွာပေးသနာတော်ပါမိကြောင်းခရစ်တော်၏နာမတော်အားဖြင့် ယုတ်တိလေးမြတ်စွာဆုတောင်းပြီးအနာခံပါ၏ပါအာမင်အေဖက်ဩဝါဒစာခန်းကြီး1အငယ်1နော်အေဖက်ဩဝါဒစာရဲ့ပထမဦးဆုံးစာကြောင်းမှာဆိုရင်ဘုရားသခင်၏အလိုတော်အားဖြင့်ယေရှုခရစ်၏တမန်တော်ဖြစ်သောငါဘောလူသည်အေဖက်မြို့၌နေသောတန့်ရှင်းသူဒီဟုသောယေရှုခရစ်ကိုယုံကြည်သောသူတို့ကိုကြားလိုက်ပါ၏ အရင်ဆုံးနော်ရှင်ပေါ်လူနှုတ်ခွန်းဆက်လိုက်တာဖြစ်ပါတယ်ပေါ်လူကဆိုရင်တဲ့နော်ဒီစာဆောင်ကိုရေးလိုက်တဲ့ခါမှာဟိုအထူးတလဲတယောက်ကြီးကိုဆိုရင်သီးသန့်ရေးလိုက်တာမဟုတ်ပါဘူးအထူးသဖြင့်ဒီစာဆိုရင်တဲ့အေးဖက်မှာရှိတဲ့ဖျားเจ้าမှာရှိတဲ့နော်အားလုံးလူများအားလုံးကိုဆိုရင်ရေးသားပေးဖို့ခြင်းဖြစ်ပါတယ်အဲ့ဒီ စာကိုဆိုရင်တဲ့အေဖက်ခန်းကြီး6အငယ22နဲ့မှာဆိုရင်2Kဆိုတဲ့ပုဂ္ဂိုလ်အားဆိုရင်တဲ့ဒီစာကိုဆိုရင်လူအများရှိမှာဆိုရင်ဖတ်ရှုခဲ့ရပါတယ်။ဒါကြောင့်ဒီစာဆိုရင်တစုံတယောက်ကိုတီးတန့်ရေးသားခြင်းမဟုတ်ဘဲနဲ့တဲ့နော်လူအများရှိမှာဖတ်ပြတဲ့အတွက်ကြောင့်လူများအားလုံးနဲ့သက်ဆိုင်တဲ့သတင်းစကားတစ်ခုဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲ့ဒီအချိန်ခါတော့ဆိုရင်တဲ့
ရင်တဲ့သူတို့ဖျားရှင်ကိုဝုပြုကိုးကွယ်ရန်တဲ့အိမ်များแท้မှာပဲဖျားเจ้าနေရာအဖြစ်အသုံးပြုပြီးတော့စုယုံကြတာဖြစ်ပါတယ်เนาะဒီတရားစရက်ကြီးတွေလို့အဆောက်အုံတသက်တွေလို့ဆိုရင်မရှိသေးပါဘူးเนาะယုံကြည်သူသားသမီးများအတူတကွအိမ်တိမ်မှာဆိုရင်စုယုံပြီးတော့ဖျားရှင်ကိုဝုပြုကိုးကွယ်တာဖြစ်ပါတယ်เนาะဖိလိမုန်အော်ရစာခံဒီတက်ပါဆိုရင်ကျွန်တော်တို့တွေ့ရပါတယ်ဒီစုဝေးကြတော့ဒီအဖွဲ့များဆိုရင်တဲ့เนาะဘယ်သူတွေပါလဲဆိုတော့အင်ရှင်တွေပါတယ်အင်ရှင်မိသားစုများဂျွန်များเนาะနောက်ပြီးတော့အင်ရှင်ကိုဆိုပန်ဘိုးကူညီတဲ့เนาะဟိုအကူညီလိုတဲ့သူများတွေเนาะနောက်ပြီးတော့အထူးသဖြင့်เนาะဈေးရောင်းဖောက်ကွယ်တဲ့ဈေးရောင်းမှုအတွက်အတူတကွနော်ဟိုမိတ်ဆွေတွေပါလာတယ်ဒါကြောင့်ရှင်ပေါ်လူဟာဆိုရင်တဲ့ဒီအဖွဲ့ဝင်များအတွက်အထူးသတင်းစကားကိုဆိုရင်သူ့ရဲ့စာထဲမှာဆိုရင်ထဲ့သွင်းရေးသားခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်ပထမဦးဆုံးနော်ဒီရှင်ပေါ်လူရေးသားထားတဲ့စာဆောင်ဟာဆိုရင်တဲ့အထူးသဖြင့်နော်ကြုံမဲ့ဖြစ်ဖြစ်လူလွတ်ပဲဖြစ်ဖြစ်အိမ်ရှင်ပဲဖြစ်ဖြစ်နော်အိမ်ငါပဲဖြစ်ဖြစ်မေဆွေရင်ချာเนาะအားလုံးအတွက်ကိုဆိုရင်တဲ့ရှင်ဘောလူဟာဆိုရင်သူ့ရဲ့ရေးသားထားတဲ့စာဆောင်ထဲမှာဆိုရင်ထည့်သွင်းပြီးတော့ရေးသားခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့လေ့လာတဲ့အစီအစဉ်ကိုလည်းကျွန်တော်လည်းဒီလောက်နဲ့ပဲနှိကုံချုပ်ချင်ပါတယ်အားလုံးပေါ်မှာဖျားသခင်ကြွယ်ဝဆောင်တော့ကောင်းကြီးမင်္ဂလာတောင်းလောင်းပေးပါစေ